အခုရပိုင်းလူငယ်တွေပျောက်ဆုံးမှုများလာတာဘာကြောင့်လဲ?အခုရပိုင်းရန်ကုန်မြို့အပါအဝင်မြို့ကြီးပြကြီးအချို့မှာအသက်20ဝန်းကျင်ခန့်လူငယ်တွေပျောက်ဆုံးမှုများပြားနေတယ်လို့မြို့ခံတွေကပြောကြားထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကုန်ပိုင်းနဲ့နိုဝင်ဘာလဆန်းပိုင်းကစပြီးတော့ရန်ကုန်မြို့အပါအဝင်မြို့ကြီးတွေမှာရှိတဲ့လူငယ်တွေဇက်တိုက်ပျောက်ဆုံးမှုတွေဖြစ်နေတာလို့မြို့ခံတွေကပြောထားပါတယ်။အခုရပိုင်းရန်ကုန်မြို့မြို့ပြင်မှာရှိတဲ့မြို့နယ်တွေမှာအရက်ဝတ်နဲ့အဲဆင်းစစ်ဆေးမှုတွေအရင်ကထက်များပြားလာနေပြီးလူငယ်အချို့ကိုမေးစရာရှိတယ်ဆိုပြီးတော့ဖမ်းဆီးခေါ်ဆောင်မှုတွေလည်းရှိနေတယ်လို့မြို့ခံတွေကဆိုပါတယ်။ရန်ကုန်မြို့တကုံမြို့တင်မြောက်ပိုင်းမြို့နယ်ကပြည်သူတူးကတော့အခုရပိုင်းအဲဆင်းစစ်တာအရင်ကထက်ပိုများလာတယ်။စစ်သားနယ်ရဲကနည်းနည်းပဲပါတယ်။အရက်ဝတ်နယ်ကလူများတယ်။ဒီမှာရှိတဲ့ဆက်ရုံကအဆောင်တွေကိုအများဆုံးစစ်ဆေးတယ်။လူငယ်တွေကိုမှတ်ပုံတင်တဲ့လူနဲ့တိုက်စစ်တယ်။အဆောင်တွေကိုဝင်ရှာတယ်။သူတို့မထင်မထင်သလိုမတင်ငါဘူးဆိုပြီးတော့စခန်းခေါ်ပဲဆိုပြီးတော့ခေါ်သွားတာမျိုးတွေလည်းအခုရပိုင်းမှာရှိတယ်လို့ပြောကြားထားပါတယ်။ရန်ကုန်မြို့မြို့ပြင်ကမြို့နယ်တွေဖြစ်တဲ့တကုံမြို့တစ်လေးမြို့နယ်အပြင်ရန်ကုန်မြို့ရင်းမြို့နယ်တွေလို့ပြောလို့ရတဲ့တာဂီတာ၊လှိုင်း၊တန်လင်းနဲ့တင်ငန်းစုံမြို့နယ်တို့မှာလည်းအသက်20ကျော်လူငယ်တွေပျောက်ဆုံးမှုအရင်ကထက်များလာတယ်လို့မျိုးခံတွေကပြောထားပါတယ်။အခုလက်ရှိရန်ကုန်မြို့ကမြို့နယ်အချို့မှာတော့ညပိုင်းအချိန်တွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကကားတွေနဲ့လမ်းဆောင်လမ်းခွာမှာစောင့်ဆိုင်းပြီးတော့လူငယ်မျိုးသားတွေကိုစစ်ဆေးမေးမြန်းမှုတွေလုပ်နေတယ်လို့ပြောပါတယ်။ညောက်ကလာပလမ်းဆောင်ဘက်မှာညပိုင်းလာသမျှလူငယ်လေးတွေအကုန်အစ်စ်အစီအမေးမြန်းမရှိခေါ်သွားတာခမန်းကြီး၁၀ယောက်ကျော်လောက်ရှိမယ်။ငွေတောင်းပြီးပြန်လွတ်တယ်လို့တော့ပြောတယ်လို့ညောက်ကလာပမျိုးနဲ့နေပြည်သူတို့ကမီဒီယာကိုပြောထားပါတယ်။အခုနိုဝင်ဘာ၁၆ရက်နေ့တုန်းကလည်းအသက်၂၀ကျော်အရွယ်ရှိအမျိုးသားတူရန်ကုန်မြို့လေကောင်စုလေဖရာအနီးလမ်း၃၀မှာပျောက်ဆုံးသွားတယ်လို့မိသားစုဝင်တွေကလူမှုကွန်ရက်မှာတဆင့်ပြောကြားလာပါတယ်။အဲ့လိုပဲပြီးခဲ့တဲ့ရက်ပိုင်းအတွင်းကရန်ကုန်မြို့တန်လင်းမြို့နယ်ကနေလှိုင်းမြို့နယ်ကိုပြန်လာတဲ့အမျိုးသားတူအင်ကိုပြန်မရောက်ဖဲနဲ့ပျောက်ဆုံးနေတာအခုထက်ထိရှာလို့မတွေ့သေးသလိုအဆက်အသွယ်လည်းမရလို့တွေးရှိရင်အကြောင်းကြားပေးကြဖို့မိသားစုဝင်တွေကပုံနဲ့တကွမေတ္တာရက်ခံထားပါသေးတယ်။ရန်ကုန်မြို့မြောက်ကလာပါမြို့နယ်နေသူမိခင်ဖြစ်သူတူကလည်းသူမရဲ့အသက်20ကျော်အရွယ်ရှိတဲ့တားဖြစ်သူနဲ့ဖုံးဆက်အသွယ်မရတော့ပဲပျောက်ဆုံးနေလို့တွေးမိရင်ဆက်အသွယ်ပေးကြဖို့မေတ္တာရက်ခံပြောကြားထားပါသေးတယ်။ရန်ကုန်မြို့တကောမြို့တင်မြောက်ပိုင်းမြို့နယ်မှာနေတဲ့ဖခင်တူကလည်းသူ့ရဲ့အသက်14နှစ်အရွယ်တားဖြစ်သူအခုနိုဝင်ဘာလ17ရက်နေ့ညနေပိုင်းကအဆက်အသွယ်မရပဲပျောက်ဆုံးနေလို့တွေးရှိရင်ဆက်အသွယ်ပေးကြဖို့ပုံနဲ့တကွလူမှုကွန်ရက်မှာပြောကြားထားပါတယ်။အခုလက်ရှိမှာစစ်ကောင်စီတပ်တွေကရန်ကုန်မြို့တွင်းရှိမြို့နယ်အချို့ကရက်ကွက်တစ်ခုကိုအသက်20ကျော်လူငယ်အမျိုးသားအယောက်20ခန့်စီရင်တောင်းထားပြီးစီရင်မပေးနိုင်ရင်အလှူငွေထည့်ရမယ်လို့တောင်းထားကြောင်းမြို့နယ်အချို့ကအုပ်ချုပ်ရေးမှုတွေကပြောကြားထားပါတယ်။ရန်ကုန်မြို့တင်ငန်းကျွန်းမြို့နယ်မှာရှိတဲ့ရက်ကွက်အုပ်ချုပ်ရေးမှုတူကတော့မြို့နယ်အတွက်ပြည်သူ့လုံခြုံရေးအဖွဲ့ကိုရက်ကွက်ထဲကအသက်20ကျော်အမျိုးသားတွေရဲ့အမည်စီရင်တောင်းထားတယ်။စီရင်မပေးနိုင်ရင်အလှူငွေထည့်ရမယ်ဆိုပြီးတော့ပြောထားတာတော့ရှိပါတယ်လို့သတင်းမီဒီယာကပြောကြားထားပါတယ်။အခုပြီးခဲ့တဲ့အောက်တိုဘာလကုန်နောက်ပိုင်းကာလကစပြီးနိုဝင်ဘာဒုတိယပတ်အတွင်းအထိလူမှုကွန်ရက်ဆာမျက်နှာတွေမှာလူငယ်အမျိုးသားတွေပျောက်ဆုံးမှုအများအပြားရှိနေကြောင်းလူပြောက်ကြော်ညာများဇက်တိုက်မြင်တွေ့နေရပါတယ်။ရန်ကုန်မြို့ဒေါ်ပုံမြို့နယ်နေမိခင်တူကတော့ကိုကြောက်ဆုံးကလူပြောက်ကြော်ညာပဲမှန်တာမှန်တာအသာထားအရွယ်ကောင်းလေးတွေပျောက်တယ်ကြားရင်ကိုပါရင်တွေတုံမောင်နေညီမတွေတူတွေတူမတွေအတွက်ပူရရောအဲ့လိုသတင်းတွေဖတ်ပြီးတဲ့ရက်ဆိုရင်အိမ်ကသားသမီးတွေကိုမျက်စိအောက်ကအပြောက်မခံတော့ဘူးအပူတွေတဲကအကြီးဆုံးအပူကမိသားစုနဲ့ကွဲရတာခွဲရတာလူတွေအားလုံးအပူတော့ကတွေတဲကသားသမီးမိသားစုနဲ့ရှင်ခွဲကွဲရခြင်းမှာကင်းဝေးကြပါစေလို့မှတ်ချက်ပေးထားပါတယ်။အခုရပိုင်းတွင်ညာဘက်တွေမှာစစ်ကောင်စီတပ်တွေကစစ်သားစုဆောင်ရေးအတွက်ပေါ်တာဆွဲနေတယ်ဆိုတဲ့သတင်းတွေပြန့်နှံ့နေလို့မြို့နယ်အချို့မှာလည်းည9နာရီကျော်လာနဲ့လူသိမ့်မရှိတော့ဘူးလို့ပြောပါတယ်။တောင်ကလာပါမြို့နယ်မှာနေထိုင်သူတူကတော့အခုကျွန်တော်တို့ဘက်မှာညာပိုင်းဘီယာဆိုင်တွေတောင်လူသိမ့်မရှိတော့ဘူး။ခွန်ခွဲ၈နာရီလောက်ဆိုရင်လူကအတော်လေးရှင်းသွားတယ်ရက်ွက်ထဲကတောက်တတ်တဲ့အမျိုးသားတွေလည်းအပြင်ထွက်မတောက်တော့ဘူးကိုသည့်အိမ်တွေမှာပဲဝိုင်းလေးဖွဲ့ပြီးတောက်ကြတော့တယ်ပေါ်တာဆွဲတယ်ဆိုတဲ့သတင်းကြောင့်ညအစောပိုင်းကလေးကလမ်းတွေပေါ်မှာလူကသိမ့်မရှိတော့ဘူးလို့မှတ်ချက်ပေးပါတယ်အခုလက်ရှိလူမှုကွန်ရက်မှာပြန့်နှံ့နေတဲ့လူပြောက်ကြော်ညာအများစုမှာတော့ရန်ကုန်တိုင်းကအများဆုံးတွေ့ရပြီးမန္တလေးတိုင်းဒေသကြီးရှိအချို့မြို့နယ်တွေကလည်းလူပြောက်ကြော်ညာတွေကိုမကြာခဏဆိုသလိုတွေ့မြင်နေရပါတယ်အခုပျောက်ဆုံးနေတဲ့သူတွေလည်းမိသားစုနဲ့အမြန်ဆုံးပြန်လည်စုံစည်းနိုင်ဖို့တောင်းစုပြုလိုက်ပါရရှင်။